Okay ကျွန်တော်ဒီနေ့မှာတော့ကျွန်တော်ရဲ့ဒီလက်တော်နေပေါ့နော်ကျွန်တော် game ဆော့ပြရမှာဖြစ်ပါတယ်။ဘာ game တွေဆော့ပြရမလဲဆိုရင်တော့ကျွန်တော် PSP game တွေဆော့ပြရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ရဲ့လက်တော် RAM full ပဲရှိတဲ့အတွက်ကြောင့်မလို့ game များကြီးထည့်ဆော့လို့များအားရကြောင့်ကျွန်တော် hard disk နဲ့ဆက်တွဲပြီးတော့ထည့်ဆော့မှာဖြစ်ပါတယ်။ကျွန်တော်အခု hard disk ကချိန်ပြီးသွားပြီ။ Okay ဒီလိုလိုက်ကြည့်ကြအောင် let's go ကျွန်တော်ပထမဆုံးအဲ့ကျွန်တော်ရဲ့လက်တော်မှာပါတဲ့ဘာညာစမကလာလေးအရင်ပြပါမယ်ဟုတ်ကဲ့ခင်ဗျာဟုတ်အခု memory ရကြတော့ 4GB RAM 4ရှိရရှေ့ပါရော CPU ကမသိပါဘူးဗါလဲတော့ Intel ဘာလဲမသိပါဘူးခင်ဗျာတင်ကြည့်လိုက်ပါဒါတော့ဟွာပါဗါလဲဟွာအဲ့ဒါဗါလဲဆိုတော့ကျွန်တော်လည်းမသိပါဘူးဒီလောက်ပြပါမယ်ဒီဟာပါဒါတော့ hard disk ဟာပါ Oh my god wow အဲ့ hard disk ဟာပါဆိုတော့ပြန်ထွက်မယ်ပြန်ထွက်ပြီးတော့ RAM ပေါက်ခုနက RAM ပေါက်ပြန်ရှာမယ်ဒါတော့မပါပါဘူးဘာလို့လဲဆိုတော့ကျွန်တော်ရဲ့ laptop RAM 4 way ရှိတဲ့အတွက်ကြောင့်မလို့နှစ်ချောင်းစိုက်ထားမှာမလို့ပါ Wi-Fi ပါ Wi-Fi တော့အရင်ကောင်းပါလေ show ပါအပေါ်ပါထောင်တက်နေပါလေဒါတော့ GPU ပါ graphic ကပါဒါတော့တာမန်လက်တွေ့တိုင်းမှာပါနေရဖြစ်ရိုးရိုး graphic ကပဲပေါ့နော်ဒါတာမန်ရုံတုံးလက်တွေ့မှာတော့ပါပါတယ် okay ကျွန်တော် game စဆော့ကြည့်ကြမယ် okay ဆိုတော့ကျွန်တော် game ဆော့ဖို့အတွက်ကျွန်တော်အခုကျွန်တော်တိုင်းသားရဲ့ file ပဲပါ okay ကျွန်တော်ဒီထဲမှာတိုင်းသားရပါတော့ okay ခဏဆောင်မယ်ခဏဆောင်မယ်နည်းနည်းတော့ကြာတယ်ဗျအဲ့ဒါပြန်မလား okay ဘာရဲမလို့ပေါ်လာတယ် okay နေပြီးမယ်နေပွဲဆိုရင်တော့နိုင်ခွက်တနိုင်မိနစ်20အဲ့လောက်တော့မဆောက်ပါဘူးလို့ခဏလေးပါပဲလို့တော့ခွာမပြောင်းနဲ့ဟဲ့ okay ပေါ်လာပြီဆိုတော့လည်းခဏဆောက်ပေးရမယ်ကျွန်တော်နောက်ကျရင်ကျွန်တော်တုံးမဲ့ controller ကိုပြမယ် controller မို့တကယ်တော့ controller တော့မဟုတ်တကယ် keyboard လောက်တာ keyboard controller ပုံစံမျိုး customize ပြန်လုပ်တာပြရမယ်ခဏလေး Oh my god ဘယ်နှခုလဲ wait a minute ဘယ်နှခုလဲဒါပြန်ဖြုတ် okay ကျွန်တော်အခုကတော့ game က file ဇစ်ဖြီပွားကြီးဟိုဟာလုပ်ဖို့ပဲလိုရတယ်ကျွန်တော်တို့ပါတယ် game ဖြီတာဇစ်ဖြီတာရဲ့ဟာကိုထည့်ပြီးတော့စောင့်ရုံပဲလိုရတယ်အားကြောင့်ကျွန်တော်ထည့်ပါတယ်နည်းနည်းကြောင်ပါတယ်လို့ဟာရှေ့ပါတော့ဟာကိစ္စလေDPC နဲ့နောက်ရရင်ကျွန်တော်ခဏကကျွန်တော်ဒါဘာဖြစ်တာလဲမသိသေးလားဒီစီဂျွယ်ကြီးကနေကျွန်တော်ဘာမှလည်းတိတ်ပြီးမထည့်ထားဘူးဒါပေမဲ့ဟိုကတော့ရှိတခါအဲ့ဘလော့ရန်ဆုံးမယ်ဆိုပြီးတော့အဲ့လိုတခါထည့်ထားလိုက်ရအဲ့ဘလော့ရန်ထည့်ပြီးဒါပေမဲ့ပြန်တော့ဖြတ်လိုက်တယ်ကျမလည်းမဖြတ်တာလားမသိဘူးနောက်ပြမှာခဏလေးနော်တည့်ရလူရှိရင်လည်းပြပါဦးမသိလို့အဲ့ကိစ္စokay ဒီထဲမှာမဟုတ်ဘယ်ထဲမှာလဲအော်ဒီမှာဒီထဲမှာအများကြီးပဲပေါ့နော်ကျွန်တော်ထည့်ရတာဒီမှာ game တွေကတော့မျိုးစုံရှိရယ် Need for Speed တို့နောက်တော့ Bandan တို့ Bandan မှာနှစ်ခုရှိနောက် God of War ကျွန်တော်ငယ်တော့စောခဲ့တဲ့ဟာရော Toy Storyအများကြီးပဲရှိကျွန်တော်အဲ့ဒီမှာဘာဆော့ပြပါမလဲဆိုတော့အရင်ဆုံး God of War ကိုကျွန်တော်ဆော့ပြပါမယ် okay ကျွန်တော်စမယ်ကြ okay let's go okay ဘယ်လိုမျိုးလေးလာမလဲဆိုတာကျွန်တော်တို့စောင့်ကြည့်ကြအောင် let's go yo နည်းနည်းတော့ထစ်တယ်ပေါ့နော်ကျွန်တော်အဲ့ဒါ F ရဘာမှသွားကြည့်ရမလဲမသိဘူးခဏလေးထားလိုက်ဒီတဲ့ဝင်မှာကျွန်တော်လုပ်လိုက်မယ် okay ဝင်ပြီဘာတော့အပေါ်အစားလဲအဲ့လိုအော်အဲ့ဒါနောက်ကျရင်ကျွန်တော်နည်းနည်းပါနှိမ့်မယ်နော်ဘာညာစမကလာလေးနှိမ့်မယ်ပြီးတော့ကျွန်တော် controller ရင်ချိန်ရမယ်လေတူတယ်
controller ချိန်မှုဆိုရင်ကျွန်တော်အဲ့ laptop နဲ့ဒါမှမဟုတ် PC နဲ့အဲ့လို PSP game တွေဆော့မယ် controller ချိန်นี้ကျွန်တော်ပြပြပါမယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော် setting နဲ့ကိုထားပါခဏဆောင်ကျွန်တော် laptop နည်းနည်းကြောင်နေတော့အဲ့ laptop အရန်ကောင်းနေဆိုရင်တော့ဒါထားပါမကောင်းဆိုရင်တော့ဒါပြန်ပြောင်းပါကျွန်တော်ကကြောက်ဒီတိုင်းပဲဒီမှာ original ပါရဟာနေပဲကျွန်တော်ဆော့ပြမှာမလို့မပြောင်းတော့ပါဘူးနောက်ကျရင်တခြားကြည့်မလား Afia ဒိုးစီမယ်စတင်လေးတွေထပ်ပြောပြပါမယ်ခဏစားပါနော်ဒီမှာပေါ့နော်ဒီမှာဘာမှန်းလည်းမသိဘူးအဲ့ဒါမှကျွန်တော်မှတ်ထားတဲ့ဟာနဲ့ကျွန်တော်ပြန်ပြီးတော့ချိန်ပါပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တစ်ခုချင်းစီဖြတ်ပြရအောင်စိတ်ရှည်ရတယ်ပေါ့နော်တော့ကြတော့အဲ့လိုအစာတွေကအဆင်ပြေအောင်ဆိုပြီးတော့လုပ်ပေးထားဖြစ်တဲ့ကြောင့်မလို့နည်းနည်းတော့စိတ်ရှည်ပေးရပါတယ်အဲ့ဒါမှလည်း AC ကစားလို့ရမှာဟုတ်ဒါပေမဲ့တချို့အဲ့လိုကြည့်မလားတကယ် controller နဲ့ ဆော့ရလူတွေကြတော့အဲ့လိုချိန်ကြလိုလားမလဲနည်းနည်းပါးပါးတော့ပဲချိန်ရမှာပါကျွန်တော်ကအခု keyboard ကို customize ပြန်လုပ်ပြီးတော့ controller ပုံနဲ့လုပ်ထားမှာမလို့ဒီအမှန်ကြည့်မလားနည်းနည်းပါးပါးဟိုဖြစ်ထားတာပဲရှိရ okay ဆိုတော့နည်းနည်းတော့အလုပ်ရှုပ်တယ်နောက်ကျွန်တော်လက်တော့နည်းနည်းဟန်းတော့ပို့ဆိုးတယ် okay စိတ်ရှိလက်ရှိနေကျွန်တော်တစ်ခုချင်းလုပ်ပေးဖို့တော့လိုပါတယ်အောက်ကိုဆွဲကြတယ်အဆုံးဆွဲကြတယ်ဆွဲကြရပြီးလောက်ပါမယ်ကျွန်တော်အတေဖွင့်နိုင်ပို့ပြီးတော့ဟိုအဖြစ်လာတော့မသိလေးမှထင်တယ်ကျွန်တော်ခုနကဖွင့်ထားတယ်ပိတ်လိုက်ပါမယ်ကြောင်မကြည့်တွေ့လားကိုဒီလက်တော့ဘယ်လိုကြောင်လဲဆိုတာကြည့်အဲ့လိုပဲအမှားလို့မရနော်အမှားနိုင်လို့မီးလို့မရနည်းနည်းလေးမှားရစွာနဲ့ဖြစ်ပြီ okay ဆိုတော့ကျွန်တော်ဒီစောကြည့်ဖို့ကျွန်တော်ဟိုခါတော့ Need for Speed ကိုတော့တစ်ခါစော်ဘူးတယ် Go of War တော့အဲ့လိုကြာကြီးမစော်ဘူးလေအားကြောင့်ပါโอเคကျွန်တော်တို့ဒီနားမှာထားပြီးမယ်။ဘာထားမလဲဒါဘာထားပြီးမလဲဆိုတော့ခဏနော်။ကျွန်တော်မမြင်ရမှာဆိုလို့ပါ။ကျွန်တော် keyboard ကြာပတ်လိုက်မြင်မပါဘူးပေါ့နော်အားကြောင့်မလို့โอเคအပေါ်ထားမယ်။အဲ့ဒီအပေါ်ကဒီတောင်းခုဒီလေးခုကျွန်တော်ပြထားလေးခုအဲ့လေးခုကကြာဘာထည့်ပေးရလဲဆိုတော့ကျွန်တော်တို့ဒီလိုမျိုးတည်မလား။ကိုစောမဲ့ခလုတ်တွေကိုလေPS2 ကိစ္စတွေမှာတွေ့ပြမလားအဲ့လိုစာတွေပါလေရွှေ့မယ်ချင်းမယ်ဆိုရင်လေကျွန်တော်ပြန်ပြပြမယ်ဗျာဒီအားကြအဲ့လိုတာမှန်အဲ့လိုပြောရင်တိတ်နည်းနည်းမရှင်းတယ်လို့ဖြစ်တယ်အားကြောင့်ကျွန်တော်ဘယ်လောက်ထားလဲဆိုတော့ကျွန်တော်ဟာရတော့ WASD အားကြတော့ပုံမှန်ပဲဒါပေမဲ့တဲ့မှာတခြားဟာတွေဖြစ်သွားရင်တော့ရှုပ်ခွန်တယ်အားကြောင့်ကျွန်တော် question နဲ့တော့မှတ်ထားလိုက်တယ်ကျွန်တော် controller အဲ့နည်းနည်းတော့ဘာဖြစ်တာလဲအဲ့လိုပဲကြာအဲ့လို setting တွေပါချိန်ပြီးတော့အဲ့လိုဖြစ်တာတော်တော်စိတ်ညစ်ဖို့ကောင်းတယ်ခဏလေးနော် okay ရပြီဒီလိုလောက်လိုက်တော့အဲ့လိုအလုံးရှုပ်ခံပြီးဆွဲစရာမလိုတော့ okay step okay ဒါကြောင့် PSP game ဖြစ်တဲ့အတွက် R2 L2 တော့မပါဘူး R1 L1 ပဲပါတာဖြစ်တဲ့အတွက်ကြောင့်မလို့တိတ်တော့ဘာမှမဖြစ်ဘူး okay and now let's yeah sorry yeah okay ကျွန်တော်ခုစင်တော့စဆော့လေးရမှာဖြစ်ပါခါလေးကျွန်တော် Afia ပေါ်တဲ့ဟာလေးကျွန်တော်ဖွင့်လာokay Afia ပေါ်ရလေး okay ဒီမှာပါနော်ကျွန်တော် game နဲ့ဝင်game မှာတော့60 to 40လောက်ထိရောရတယ်ခုနကတော့40ကနေရောတတ်သွားရမယ် okay ကျွန်တော်ဒါအောင်မစားဘဲနဲ့ကြော်လိုက်မယ်ကြော်လို့မရလား okay ကျွန်တော်တရားပါနော်လာ
ဒီလိုစာသားလေးတွေအဲ့လိုစာသားလေးကြီးကခုနကပြောခဲ့တဲ့အဲ့လိုကျွန်တော်ပထမဆုံးမှာဆက်စအချိန်ခဲ့တဲ့ဟာရဲ့အပေါ်အောက်အဲ့လိုလောရတာပါအစားမှာကျွန်တော်ဒီနေ့ကတော့ကျွန်တော်လွယ်တဲ့ဟာနဲ့ပဲကျွန်တော်ဆော့ပါမယ် easy နဲ့ပါ sorry easy နဲ့ထားဆော့မယ် okay လာတယ်ပေါ့နော်တည်မလားကျွန်တော်ဒါကိုလည်းမကြည့်ချင်ပါဘူးကြော်လို့ရတာမလို့ရောဒီလောက်ရောက်ပြီဆိုရင်တော့ FIA က30လောက်တော့ကြာသွားတယ်ခဏကကြာ60အခုက30လောက်တော့ရောက်သွားတယ်ဒါပေမဲ့အဆင်ပြေသေးစော့မယ်ဆိုရင်တော့ပေါ့ကြည့်မလား Oh my god graphic လေးရှုံစုပ်ပြတ်တက်နေရတယ် Okay အိုးဇလန်းလေးကတော့မိုက်တာပဲအရင်ဒီ game တွေစော်ဘူးလားတော့မသိကျွန်တော်တော့တခါ PS2 ဆိုင်မှာဒီလိုမျိုးပဲပုံစံတူပဲ game တကယ်တော့စော်ဘူးတယ်ကောပါပဲဒါပေမဲ့ဒီ game တော့မဟုတ်ဘူးအင်းတော့လေ PS2 game တွေကပဲထွက်တာဟုတ်အရန်ကြာပေါ့နော်နည်းနည်းတော့ကြာတယ်အဲ့ဒီဇဝင်ခံကြည့်ရတယ်ဒီ game တွေကဇဝင်ခံရတော့ကြည်ပေးရတယ်ကြော်လို့မရဘူးလားတော့မသိဒါမှမဟုတ်ပဲကျွန်တော်ပဲမကြော်တတ်တာတော့မသိပါဘူးခင်ဗျာ Okay ကျွန်တော်စိတ်ရှိလက်ရှိနဲ့ကြည့်ပြီးနေနေပဲစတော့မှလားမသိပါဘူးခင်ဗျာတော့ Okay ဒီချိန်ကျရင်တော့ FIA 60လောက်ပြောနေနေပဲ FIA ကြာသွားပြန်ပြီ Okay FIA က easy solid ရဲ့အနေအထားအထိတော့ရှိသေးတယ်ကောင်းတယ်လို့ပြောလိုက်ရတယ်စဆိုရင်တော့ဘယ်လိုဖြစ်မလဲတော့မသိသေးဘူး Okay စလိုက်ရအောင် Okay အိုးရိုးကောင်းနေ sorry မနိုင်ဘူး Okay ငါသိတယ်အိုးအဖေအဲ့လိုရမယ်မထင်ဘူးတကယ် Oh my god တကယ်ရလားဒါမှမဟုတ်ပဲတကယ် full screen ပဲမထားလို့ပဲဒီလိုရတယ်စမ်းကြည့်ကြ let's go full screen ထားတဲ့အချိန်မှာတော့ FIA 30လောက်ထိကိုထိုးကြပါတယ် Okay ဒါလည်းအဆင်ပြေသေးတယ်အိုးအတန်နေကြတာ Okay ဖြစ်တဲ့အတန်မျိုးတွေတော့ဖြစ်တယ် Okay FIA ဘယ်လိုရမလဲ30to 20လောက်တော့ရတယ် Okay အဆင်ပြေသေးတယ်ဒါအဆင်မပြေဘူးလောက်ပဲဒီလိုပဲထားဆောင်မယ်ဒီလိုထားဆိုရင်တော့တော်တော်လေးကောင်းတယ်ဆိုရင်အနေထားမှာတော့ရှိတယ် Okay ကျွန်တော်ဒီခန်းကိုရေပွဲတွေအခန်းလာမနေအဲ့ခန်းလာပဲကျွန်တော်ဆော့ပြပါမယ်ဘာလို့ဆိုတခြားခင်းကြီးလဲစမ်းအောင်ရအောင်မလို့ပါ Okay တော်တော်လေးကိုကောင်းတယ်ဆိုရဲအနေထားတစ်ခုလောက်တော့ရှိတယ်ဒါကျွန်တော်စတင်နေရှောက်ချိန်ပြီးတော့ကျွန်တော်စမ်းကြည့်ကြအောင် Okay so အခုစတင်နေရှောက်ချိန်မယ်ဆိုရင်အရင်ဆုံးစတင်နဲ့သွားမယ်နောက်ကြရင်တော့ဒီနေရာမှာကျွန်တော်တို့ဘယ်လိုရှိမှာ DHF ရအဲ့လောက်ထားပွားရင်auto skip ဒါကိုဖွင့်လိုက်မယ်ဖွင့်မွန်းတော့ FIA တော်တော်လေးကိုတက်သွားမယ်လို့ကျွန်တော်ထင်တယ် Okay Okay FIA တက်သွားမယ်လို့ထင်တာပါပဲကြည့်ကြည့်အောင် Shit Oh my god ဟိုရုပ်ထွက်ယူခြင်းရုပ်ထွက်ရထင်တယ်လို့မဆိုးဘူးမတကယ်ကောင်းတဲ့အနေထားလို့ပြောရရတယ်စောကြည့်မှဆိုရင်တော်တော်လေးအားရပါလားဆော့လို့ရမယ်ဆိုရဲအနေထားတော့ရှိတယ်တကယ်ကောင်းတယ် Okayဆိုတော့ရေပွဲခန်းတော့ရောက်ပြီပေါ့နော်ဒီရေပွဲအခန်းပြီးရင်တော့ကျွန်တော်တခြားကိန်းထပ်ဆော့ပြပါမယ်ဘာကိန်းထပ်ဆော့မလဲဆိုတော့ Need for Speed ကိုကျွန်တော် FIA တက်စမ်းမှာဖြစ်ပါတယ် Okay ဆိုကွာဒီလိုမျိုးတည်းမလား Run full ပဲရှိနေတော့ပြောရုံးတော့လက်တော့ပြောဒီလောက်ထိ performance တွေရန်ကောင်းနေဆို share ပဲပေါ့ကွာ Oh my god တီးတော့မတီးတော့ Oh my god
Oh my god. Oh my god. Oh yo. Yo wow yo baby. Yo. အေးကောင်နဲ့အာရုံထိတယ်ဟာဟိုကောင်ကရငေါ့ထိတယ်ကကက်ဆက်တေးအမြန်တော့ဒီကောင်ကလည်းဖြစ်စီမင်းကဘာတက်လဲဟမ်ရရန်ကုန်မှာတော်ရရပဲလားမင်းတို့တော်ရရရန်ကုန်မှာပဲစိုးလာတယ်ဖေလို့မဟောကရောမင်းကဘာကြောင်လားဘာကိုရိုက်မယ်နော်အောင်စပူလိုကြောင်စပူလိုလောင်ရောက်နေโอเคလို့ဒီကောင်ပြီးတော့ရရင်ချင်းတယ်ရရင်ရောက်ရဒီခန်းပြီးမှဟောရတာပါโอเคဒီကောင်နဲ့ပဲချမှာကွာဒီကောင်နဲ့ပဲချလာခဲ့မင်းငါချမလားလာโอเคโอ้နေမယ်โอเคyes ရပြီโอเคအဆင်ပြေသွားပြီအိုးဘာဖြစ်သွားလဲအခုလိုမျိုးဘာမှမများချင်ရတော့အဖီယာက60အဖီယာလောက်ထိရတယ်ဒါပေမဲ့အဲ့လိုဂိမ်းတွေထဲမှာအဲ့လိုဗတ်တယ်ဆိုင်တာပဲဖြစ်ပါပဲအချင်းချင်းတော့အဖီယာကရော့သွားတာမျိုးရှိတယ်โอเคဆိုတော့ကျွန်တော်တို့ဒီဟာလေးကိုကတ်မှတ်ပြီးတော့ပြန်ထွက်ကြအောင်တခြားဂိမ်းတွေပါထပ်သွားဆော့ဖို့ကလည်းလူသေးရဆိုတော့โอเคထွက်ကြအောင်ကျွန်တော်ထွက်ဖို့ရင်တော့ဘာဂိမ်းထပ်ဆော့မလဲဆိုတော့ Need for Speed ကိုကျွန်တော်number 1ရအောင်ဆော့ပြအောင်ဖြစ်ပါတယ်မရမချင်းဆော့မယ်ပါနော် Okay Need for Speed ကပမာလဲအော်ဒီမှာတွေ့ Okay ကျွန်တော်ဒီဂိမ်းကလည်းအဲ့လိုအရင်ကတော့ဆော့ဘူးရဲဒါပေမဲ့မဆော့တာကြာပြီဒီဂိမ်းကတော့အဆင်ပြေမယ်လို့ထင်ပါတယ်ဒီလုံမိုးချက်မှာစတင်ရလဲချိန်ပြီးသားလို့ Okay စရကြဒီလိုမျိုးအဲ့လိုဒီမှာဒီမီကိုဖွင့်ပြီးတော့ကြည့်ရအဆင်ပြေလားမသိကျွန်တော်ကတော့အဲ့လိုပိတ်ထားမှဆိုရင်ကျွန်တော်ရဲ့ဒီ controller လောက်ထားတဲ့ keyboard ကမမြင်ရတော့ဘာလိုက်မြင်မပါဘူးပေါ့နော်အဲ့ကြောင့်ဒီရားလေးပဲကြည့်ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ် Okay ကျွန်တော်ကြော်လိုက်မယ်ကျွန်တော်ဒီခန်းနေရတော့ကျွန်တော် software လို့ဆိုရင်တော့တိမှာပါတည်ရမှာပြင်းမှုတော်ကောင်းတယ်အဲ့ခန်းကြီးကြည့်တယ် Okay ကျွန်တော်လုပ်မယ်ဟုတ်ပြီ wait a minute ဘာတော့okay ရရောနော်ကျွန်တော်ရဲ့စကေးကိုကျွန်တော်ပြတ်သားတော့ပါလေ okay နည်းနည်းရှိတူလိုက်မယ်ဘာလို့ဆိုကျွန်တော်ရဲ့ keyboard နဲ့တိတ်ပြီးမလွတ်လို့ပါ okay စပြီနော်ကြုံပြီအားလုံးပဲကြည်ရဲမှလိုက်ကြည့်ကြပါအဖီယာကတော့30လောက်ထိတော့ရသေးတယ်ဘယ်ချိန်ဒီမှာကြာမယ်မသိဘူးကောင်းနေသေးတယ်အဖီယာကောင်းနေသေးတယ်ရှေ့ပဲတကယ်ကောင်းနေ
သားမျိုးယူyes နောက်ဆုံးတော့ငါအရှိကိုရောက်ခဲ့ပြီရှိုးဝမ်းမင်းတို့ကောင်းတယ်ကျွန်တော်ခုဆိုရင်တော့အနိုင်ရရှိခဲ့ပြီပေါ့နော်ကျွန်တော်တို့ဂိမ်းစော့ကြည့်အချိန်မှာထစ်သွားလက်သွားအမျိုးကတော့မရှိဘူးကောင်းတယ်โอเคဆိုတော့ကျွန်တော်ဒါကိုကတ်မှတ်ခဲ့ရအောင်နောက်တဲ့တကယ်ကိုကျွန်တော်ထပ်သွားကြမယ်ကျွန်တော်နောက်တဲ့တကယ်အနေနဲ့ဘာကင်းထပ်ဆော့ပြအောင်လဲဆိုတော့ကျွန်တော်တို့ဘန်တန်းကင်းကိုကျွန်တော်ထပ်ဆော့ပြအောင်မှာဖြစ်ပါတယ်ဘန်တန်းကတော့အများကြီးရှိရပါတော့ကျွန်တော်တို့ဒီဘန်တန်းကိုမှရင်စဆော့ပြအောင်โอเคလူတော်များများလည်းသိကြမယ်လို့ထင်ပါတယ်ဒီဘန်တန်းကဘယ်တော့မှဒုက္ခတော့ကောင်းခဲ့တယ်ဆိုတာအခုထိလည်း live ဆော့ကြတဲ့လူတွေရောရှိပါတယ်ဒီမှာဖုန်းနေလေ game file နေထည့်ပြီးတော့ save ဖြည့်ပြီးတော့ live ဆော့ရတဲ့လူတွေရှိပါတယ် okay ဒါရရတော့ကြော်လိုက်မယ်ကြော်မယ်အကုန်ကြော်မယ်ဆိုပါခက်လွယ်ဆော့okayစပြီလားတော့မသိပါโอเคစပြီကားတစ်စီးဟာမဟုတ်ပါဘူးကားတစ်စီးပေါ်မှာလူလေးတစ်ယောက်ကအိမ်မောကျနေချိန်သူ့ရဲ့လက်မှာပိုးကောင်တစ်ကောင်ကခဏဝင်ပြီးတော့ဘာလုပ်တာလဲဟောချင်းတစ်ကောင်ကဝင်ပြီးတော့တွေးဆုပ်နေပါတယ်တွေးဆုပ်လို့ဝါတော့မဲ့အချိန်မှာဘာပြောရလဲဟောသူ့ရဲ့လက်ကလက်ပတ်နာရပြတ်သွားတယ်ပြတ်သွားတော့ဘာဖြစ်လဲဆိုတော့စာတိုင်းပေါ်လာတယ်စာတိုင်းပေါ်လာပြီးတော့ဥက္ကာခဲကဘာပေါ်ပြုတ်ကြတယ်ဒုံအမလေးဘာဖြစ်တာတော့အမတူရဲ့အဖေကရောက်လာဟေးအောင်အမေဘာလုပ်နေရလဲအပြင်မှာမင်းကောင်းမလေးရောက်နေပြီအကောင်မလေးနဲ့တွေ့အကောင်မလေးကလည်းဒီကောင်ကဘာယူကြီးလဲသူနဲ့အကောင်မနဲ့ငေါ့ပါလာပြောနေတာငါနဲ့ပြန်ချမလားဆိုမေးလိုက်ငါမှလက်ပတ်နာရှိရပြောင်းစမ်းမပြောင်းတော့ဟာကြာပါလေကွာကြော်လိုက်တော့โอเคကြော်လိုက်တဲ့အချိန်မှာပဲကျွန်တော်စဆော့ရနော်စဆော့တဲ့အချိန်မှာ FVI ကဘယ်ရလဲဆိုတော့30ရပါတယ်30ကျော်ပေါ့နော်ကျွန်တော်ဒါစတင်မှာ high ထားပြီးကျွန်တော်စော့ကြည့်မယ်ဆိုရင်ဘယ်လောက်ရမယ်လို့ထင်တယ်ဒီဖီကတော့ကျွန်တော်စမ်းကြည့်မှပဲသိမယ်လို့ပြောရမယ်โอเคဆိုတော့ကျွန်တော် FVI ကို high ပြီးတော့စော့ကြည့်ပါမယ်sorry ဘာလေးရှောင်းနေမိနေတာလေကွာဟာငါလည်းခွမ်းမယ်ဘာလေးရှောင်းနေမိနေ 4K 1080p okay ဟောပါ 4K မဟုတ် 4H okay ဒီမှာ 4K နဲ့ဆောင်းအဖေကဘယ်လောက်ရမယ်ထင်တယ်ရအောင်okay စမယ်အဖေကဘယ်လောက်ရမယ်ထင်လဲဒါတို့ခုနက30နော်ခုနက30ရတယ်okay စင်ပြပါတယ်ဟေ့ရောတော့တစ်ချက်ကိုဒီတိုင်းထောက်သွားကြည့်ဒါကိုကြည့်နေတွားပြန်တစ်ချက်ကိုထောက်သွားမထောက်ဘူးဒါပေမဲ့ FVI တော့ရော့တယ်
အဲ့ရဘယ်လိုဖြစ်ဒီရုပ်ထွက်ကြီးကတော့တကယ်တန်တယ်ကွာနော်စောရတာတကယ်တန်ရုပ်ထွက်ကြီးကโอเคဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုကနည်းနည်းတော့ကျွန်တော် quality မကောင်းတော့ထင်တယ်ဒါပေမဲ့အဲ့လို quality မကောင်းတဲ့ကြားတွေကပဲအဆုံးထိကြည့်ပြီးလူတယောက်ချင်းစီကိုကျွန်တော်ကျေးဇူးများတင်ပါတယ်ဆိုတော့ကျွန်တော်နောက်ထပ်ထပ်ဆော့ပြဖို့ရှိတဲ့ game ကနောက်ထပ်2 game 3 game လောက်တော့ကြံသေးတယ်အဲ့ဒါကိုပတ်တူးနေတယ်ကျွန်တော်ပြန်တင်ပေးပါမယ်ဆိုတော့ကျွန်တော်တို့ပတ်တူးမှပြန်တွေ့ကြပါမယ်အားလုံးပဲဘိုင်ဘိုင်